တိတ်လို့ကြီးကြီးလို့လို့အမေရိကသားမလိုက်ကြဘူးအမေရိကနေမလားပို့ရွာပဲပြန်လာအမေရိကကိုအောင်တယ်ဟုတ်လားအခုဒီမှာနေမလားဒီနေမှာအင်ဂျန်အင်ဂျန်လာတယ်လို့ရတယ်အင်ဂျန်ရင်စိတ်မေးနေတာနေတိုင်းစားဖို့တောက်ဖို့အဆင်ပြေတာလို့ဒီတော့ဒီလိုမဖြစ်ဘူးနော်လူတယောက်မှာအခြေခံလိုအပ်ချက်ကပါလေ။စောင်းဝိနေစောင်းဝိဒီကိုခေတ်ကစားတာပြန်မတင်ရလေ။နေရနေတော့အဆင်ပြေကြတာ။ဒီပြေးလေးလား။ဒီပြေးဟိုလုံးလုံးစုံရှိတာပေါ့။လုံးလုံးစုံပြည့်စုံလေးရှိတာ။နေရစီလေးဘုဆိုရင်အေးတဲ့အချိန်မှာဟိုကမြေစုလေးလေးရှိရမယ်။ဒီမှာပူတဲ့အချိန်ကအေးချမ်းလေးရှိရမယ်။အေးကိုကိုယ့်ရဲ့ကိုယ်နဲ့ကိုယ်မိသားစုရဲ့ဒီအနေနဲ့ပေါ့။ဒါကဒီကေရံအဲ့အဲ့စက်ဒီကိုက်တာဟုတ်ပြီဘုရားစားတာရောသူစားရောအဆင်ပြေတာဒီမှာတော့ဘယ်လိုပေါ့အင်ဂျန်ဝါးပြီးမနေနေဆိုရောဘုရားစားပြီးပါဝါးပြီလားရှိတော့ရှိတော့ဘူးနော်တရှိတော့ဘူးအဲ့လိုဆိုတော့စောင့်ဆက်နေရတယ်အမှမရောက်ဘုရားကြီးလားစူးစားနေတယ်လားအဲ့ဒီအချိန်ဆက်ညဒီရင်စူးစားရောလဲဆိုရင်ဆက်ရဘလူကကပုံပြင်ပြင်ပါဆရာဝင်ငါအဲ့ဒီဆက်ရုံးစာတည်းဆရာဝင်စစ်တယ်ပါเนาะဆက်ရုံးလည်းပါပို့ပေါ်လည်းသူ့ကိုဝဲလို့ခုခုပါနေတင်လာတဲ့ဆရာဝင်ကပါလေဟယ်လိုဆိုပြီးကလေးကဆရာမလေးကျွန်တော်ကဘာဖြစ်လို့ကျွန်တော်သွေးတွေပြန်စင်းနေကျွန်တော်ပြုဆုံးပြီပါမကျွန်တော်ဘောက်ကဘယ်နာဘာဖြစ်လို့မနက်ကလောက်သွားလို့လည်းဘလို့ခက်နေသွားတယ်အဲ့ဒါဘလို့ဖြစ်နေလို့ပါဒီကဆရာဝင်စစ်ကမားလို့ပြောပြတယ်ပါပတ်စံပြရဘေးရအဲ့ဒါကောင်းနေစပ်ဆန်တဲ့ဘေးရလေးဆင်ရတယ်ပြောစင်ပါဘုရားလိုလိုဟိုတနည်းနည်းလားဖတ်ကန်နေတာအပေါ်ဦးနေရင်းမှုနေနော်အဲ့လိုမျိုးတွေထက်စားရင်ဒီလိုဖုံးဆက်ပြီးတော့ဆရာဝန်ကြီးဘေးလိုက်ပို့ပြပို့ပြီးတော့ဘေးအိမ်နဲ့ပို့ပြပို့ပြီးစစ်စာလက်ထက်လက်ထက်လေးကိုဒီလိုလေးတွေထက်သွားနေတယ်ဒီမှာပြန်ဖမ်းတာပေါ့ထက်တာနေတယ်တပည့်ရှင်တွေလည်းသူတို့ပြန်စားနေတယ်နော်အဲ့တော့လက်ထက်ဘောလေးရေးရှိတယ်လက်ထက်ကလည်းစားတော့တယ်ဘုက္ခပြန်နေတယ်ကိုရရရဲ့အုံးချင်းရှောက်ဖက်ရှင်းရမယ်အဲ့ဒါမှဟောဒီအများနဲ့စုနေတဲ့ကာအဲ့ဒီလည်းရောက်ပါလေဆိုင်လည်းရောက်ပါလေအေးရောက်ပါလေဒါလေးမဖြစ်ပါဘူးဒါလေးဖြစ်ရင်လည်းသူ့တာကြာအေးကြီးတော့ပါလေဆိုတော့ခုကိုကိုအေးရဲ့အားတိုင်းတစ်ချက်မှမပြောရှင်နဲ့တရားလို့ပဲအမှန်ကြီးကိုဆိုင်ရမယ်ဒီမှာခုနေရတဲ့ဒီလိုကိုဘာလို့ခုပါမလို့လုပ်ရလဲတခါကြမှာဒီမှာဒီလိုလေးလည်းဆိုအခွင့်အရေးကြီးဘုံရင်းစီချင်းနော်အဲ့တော့လည်းစဉ်းစားကြတာဒီမှာစဉ်းစားကြရတဲ့ခါမှာအာစဉ်းစားစရာကိုတွေးနေလို့လေဒီလိုမျိုးတော့မဟုတ်ဘူးလေဟုတ်တယ်မလားအဲ့တော့စိတ်နာအကျဉ်းလေးတင်တာကြီးလို့ကြုံရတဲ့စိတ်တော်ကစိတ်ထက်ကြီးကောင်းကြီးနေတယ်မဆက်ရဘူးကြည့်ရရင်ကောင်းတယ်ဒါပေမဲ့စိတ်ကလက်ရှိနေဆိုင်ရတဲ့နည်းပေါ့နော်အခုလက်ရှိစိတ်နဲ့သာရောနေတယ်ဆိုရင်စိတ်သာပြောတာကိုကောင်းတယ်ပေါ့စိတ်ကသာပြောနေတယ်ဘာအရေးကဖြစ်သွားပြီလဲဘာလို့ကြားမှာလဲဘာသမီးရောဘာအဲ့ဒါမျိုးတွေဘယ်လိုလဲကတော့မသိနေလို့ပါဘူးအခုစိတ်နဲ့ပြောနေစိတ်ပြောတာပဲနားထောင်ဒီစားလာနေစတိုင်းနေစစ်တိုင်းနေဟာလေစတိုင်းရဘူးစစ်တာဟေးကောင်းတယ်ကောင်းဆောင်းတော့မိတ်ကအဲ့ဒါကိုလည်းစားတာလည်းတွေ့စတိုင်းနေစားနေဆိုမှာဟာလေမိရတော့ချိတော့ဒီစားချောင်းသူကြိုက်နေဟာလေတွေ့နေဟာလေခုမရှိဘူးမြင့်ကြီးနေလိုက်ခုစတိုင်းရှိစတိုင်းနေတွေ့နော်ခုမြင်ပါအခုဒီကောင်းမိတ်ကခုဒီကောင်းတာကဘာလို့စေးတော့ပါလေအဲ့ဒါကတော့ကောင်းတယ်ရေးချားလဲမသိစရာကြွားပြီးအခုလက်ရှိကိုပဲတွေ့ပါဒီကျေသာပြောရမယ်ဆိုရင်လက်ဆောင်ဖေကမြန်မာပြည်မြန်မာတက်တဲ့ရှိပစ္စုပ္ပန်တက်တဲ့ရှိလို့ပြောတာဒီကျေသာဒါပေမဲ့အဲ့ဒီကျေသာကပြင်မတန်မှအကုန်လုံးတကယ်လက်တွေ့စိတ်ကိုလည်းစိတ်တရားကြီးလုံးဝကျုံလုံးဝဆိုပြင်းရဲ့စိတ်ကအာနာတော့လို့ရအောင်ဆိုဒီဆံတော့အောင်မအောင်လို့တွေးနေတယ်စိတ်နေလာတယ်မြန်မာအရင်တော့ငါဘယ်လိုလုပ်ခဲ့အကောင်းလားငါလည်းအဲ့လိုမျိုးတွေးရတာစိတ်နေရတယ်ဆိုတော့အရင်တော့ဟောင်းလို့လို့လည်းစိတ်နေရတယ်ဒါတော့မှပြစ်စင်တာဒီနေ့တော့လေစိတ်နေအဲ့လိုတွေးနေတော့ဒီကျေသာကြီးဆိုင်ကျေသာကြီးတွေးစိတ်နေတာပဲစိတ်နေပြောဒီမှာဖြစ်အလုံးလုံးတွေးနေတာသမီးစားလေးပါလို့လည်းအဲ့ဒါကိုတွေးနေအဲ့ဒါကိုလည်းအားစရာစင်းနေတယ်။အဒီနေ့နေကောင်းမှဖြားနေတာလည်းဖြားကြရတော့မှဖြားတတ်တာ။အဲ့ဒါအဲ့ဒါကိုတွေးနေ။ Okay ဖြားတတ်တာပါဆိုဦးကြီးတို့ကဘာမှလုပ်မလဲ။ဟာဩဒီကဒီအချက်တဲ့ချင်းမှလုပ်လာလို့လေ။ဟာဒီနေ့အားအဲ့ဒါကိုတက်ချင်းရေလို့။ဘလို့ကောင်းတယ်မရှိဘူးရှောင်းပြအောင်ဘူးရှောင်းနေဘူးရှောင်း။စက်ပြားကမှလုပ်လို့ရှိတာ။အဲ့ဒါဆိုရင်စိတ်တို့ကကိုယ့်ရဲ့ကိုယ့်ရာကိုယ့်အိမ်ကိုပျော်ပျော်ရွှင်ရွှင်ချမ်းမာနဲ့အောင်မဲနဲ့ပြန်ပြီးတော့အချိန်နဲ့ပလင်ပေါ်တက်ထိုင်နေသေးတာ။ရပါတယ်ဖြစ်ပါတယ်ရောက်လာပါစေလို့လည်းစိတ်ကစူတောင်းမိတာဖြစ်ပါတယ်စိတ်ရှိနေနားထောင်ပြီးတဲ့အားလုံးကိုဒီလိုများရိုက်တင်ပါတယ်ဆက်မဆန္ဒကြပါစေ
appreciate you doing this. ညာကလည်းခါလေးညီညီလေးချစ်ဘူးနော်စိတ်ရဲ့စိတ်ကလည်းဒူးလေးတော့မလဲအခုချိန်နေလဲနော်စိတ်ကတော့နားထောင်နေတယ်မင်းစားကလည်းစားမယ်ဘောမနက်ခင်းလည်းစားမယ်ဘောမနက်နေ့ကိုစရာကိုစားနေတဲ့အတွေးကိုပြောရမယ်လို့လည်းမလုပ်ဘူးတဲ့အာလူလေးဘောနော်ငါမမဟုတ်ဘာတုံးတဲ့သားလေးဘောနော်အဲ့လိုမျိုးပြောရမယ်အဲ့လိုမျိုးပဲအဲ့လိုမျိုးမှာလည်းတစ်ခါလေးစိတ်ရဲ့စရာဘောစိတ်ချခိုက်စရာဘယ်လိုပြဿနာရှ
ေဘာဟုတ်ဟဲ့ငါကိုစေးရောက်ကျန်းသားရင်းချက်ကြီးကိုပြောရမှာမိပါတယ်ဟဲ့တို့ပြောလာအောင်လေဟာလေလို့ပြောပါမယ်ဟုတ်ကိုစေးရစီကောင်းကနေတော့ကိုရဒီမှာကလမ်းရှာတယ်ပြောပါတယ်ဟုတ်ဒီနော်ငါမလို့ပါလေးမှာဆိုရင်လမ်းလေးမှာဘလို့လေးအရောက်လာတယ်ခင်ဗျာလူကမနေပါနဲ့စိတ်နေပါဘူးခင်ဗျာမရှိဘူးရေးမစိရတယ်ဟောနေပါဦးခင်ဗျာချက်သားလေးကမပြီးသေးဘူးပြောပါဦးလေဆန်ကကုန်ပြီအဲ့လိုမျိုးခုတို့ပြက်ပြက်ဖို့ပြက်ပြက်ဆွဲဖို့ပြစ်ဆုံးတယ်လောလောဆယ်မှာချက်သားရင်းချက်ကုန်ရေးတို့ရေးနေတယ်ကွာစဉ်းစားနေတာဟုတ်တယ်မလားအဲ့တော့အင်းရကိစ္စခေါင်းနှောင်းဝင်လာတိုင်းစိတ်ကြီးစရာခေါင်းနှောင်းဝင်လာတိုင်းပြစ်ဆုံးတယ်ပြန်ခေါ်ကွာပြန်ခုန်ထွက်ပါပဲပြန်ခုန်ထွက်ရင်ပြန်ခေါ်ပြန်ခုန်ထွက်ရင်ပြန်ခေါ်ပြန်ခေါ်တယ်နောက်ဆုံးကျန်မှာဖြစ်တယ်ဒီမှာလဲစိတ်ကအကျင့်လို့ဖြစ်ပါဘူးခုနကမြောက်ကလေးလို့လေအကျင့်လို့ကြီးရတာအဲ့တော့မှမမတို့ဒီလိုရဲ့စိတ်ကကို့ကိုတောင်းနေတဲ့အခါမရဘူးဘာလို့လဲပြစ်ဆောင်ရတဲ့အဲ့ရှင်ပြီးရောဒီနေ့တည်းတော့အဆုံးပြရတာကိုကျွေးရပါမနာလို့စိတ်ကောင်သူကအနေနဲ့ချက်လာလိုက်မြေဖေးကိုခွာလိုက်တာဒီနောက်လို့ရထလာလိုက်ဒီနေ့နဲ့လည်းကတော့ကြောက်ကြီးလာခါလဲစိတ်မှာပြတ်သွားတာစိတ်နေရတယ်အဲ့ဒီလေမှာတော့စိတ်ရအောင်ကြည့်ရတယ်အဲ့စိတ်နေတော့တော့ဖိနေဒီလားဒါပေးစီနေတယ်ဆမဟမ်ဒီစီလားရှိလား